တံပတ်ဟုတ်ကဲ့တံပတ်စင်ကဟုတ်အဲ့ဒါလေးကတော်လေးလေးအချိန်လေးကောင်းတယ်ဟုတ်ကဲ့ဗျာဟုတ်တိတိနဲ့ကာရတာတိတိနဲ့တက်ရောက်လာကိုရောက်တက်ရောက်လာပြီဟုတ်အပေါ်မှာကိုတို့ကျွန်တော်အဲဒီဟာလေးစလုပ်မယ်ဆိုတဲ့အချိန်မှာကျွန်တော်ဘောနော်3D ရနဲ့လှမ်းပြီးတော့မှဟိုပါဝင်မှုအတွက်ဖိတ်ခေါ်ပေးတဲ့ဒီ The Messenger မြန်မာမိသားစုကိုအရင်ကျေးဇူးတင်တယ်ဘာလို့လဲဆိုတော့ဟိုပျော်စရာအရင်ကောင်းမဲ့အစီအစဉ်မှာကျွန်တော်ပါဝင်ခွင့်ရခဲ့တယ်တကယ်လည်းပျော်စရာကောင်းတယ်ဘာလို့ကျွန်တော်တချင်းကြိုက်တဲ့လူအဲ့လိုတချင်းကြိုက်တဲ့ပြည်သက်တွေကတချင်းနားထောင်ရတယ်ပြီးတော့ပြိုင်ပွဲလည်းမဟုတ်ဘူးသူကတချင်းနားထောင်ပြီးတော့ဘာဖြစ်မလဲဆိုတာကိုယ်တိုင်လည်းအိတ်ပွဲကိုဝင်ကြည့်သလိုခံစားနေရတယ်ကျွန်တော်တို့ကိုယ်တိုင်တော့မှတကယ်မသိတာကျွန်တော်တို့တည့်ရလူကျွန်တော်ပြောတာကျွန်တော်အမှန်တမ်းပြောတာကျွန်တော်အယူသားဆုံးပြောတာကျွန်တော်ဥကြော်ထုနဲ့ကိုမင်းမောင်ကိုနှစ်ယောက်ကိုပဲကျွန်တော်သိရကျန်တဲ့လူတွေကလေနားထောင်ရင်နားထောင်ရင်တချို့ဆိုသိလာတယ်ဒါပေမဲ့မသိဘဲနဲ့ကျွတ်လိုက်တဲ့လူတွေလည်းရှိရအဲ့တော့အချက်တည်းအပတိုင်းချက်ခွဲကျွန်တော်လွယ်ပြီးနာရင်နာမရတော့တဲ့ तू ကတော့လူကိတ်ခက်အတန်ကိတ်ခက်တော်တော့ तू ကအခုကြီးဒါတော့ဖြစ်တယ်ဖြစ်အင်းဟလာစဉ်းစားဆိုတာ तू နဲ့ပေါင်းလိုက်ရင်လည်းမှန်သွားမှာအများကြီးဥမာဇော်ကြီးတို့ပါလို့ဆိုဝီကြီးဆိုကျွန်တော်တို့ဝီကြီးနဲ့ခင်းတယ်ဒါဝီကြီးမသိဘူးအဲ့ तू ပြည်သက်ကတော့သိရအောင်နော်ကျွန်တော်ကတော့အကုန်လုံးအုံပြီးတော့နားထောင်အောင်ဆိုတော့မသိနိုင်ဘူးဒီအစီအစဉ်လေးကအရန်ပြောဖို့ကောင်းတယ်ကျွန်တော်ကတော့သဘောအရန်ကြတယ်ဥဒါကျွန်တော်တို့ဟိုဒါပထမfirst season ပြီးရောမယ်ပေါ့နော်ပြီးရောမယ်ဆိုတော့နောက်ဒီ6ယောက်ထဲမှာ1ယောက်နဲ့ပထမအဲတက်တော့က6ယောက်နဲ့အတူတူစိုးချောင်းမှာအဲအဲ့တော့စိတ်လွှတ်ချစရာကြီးပဲဟုတ်ကဲ့အဲ့တော့သူအပတ်စဉ်အဲ့လိုမျိုးဒီကိုတို့ပါဝင်နေတဲ့အထဲမှာကိုယ်နဲ့အမှတ်တရအရှိဆုံးကဘယ်လိုအပိုင်းနေလဲအမှတ်တရအရှိဆုံးကလေပြီးခဲ့တဲ့ဟာပဲပြောရမယ်ဆိုဟိုပေါ့ဖိုးဝရဲ့ဇောကြီးရဲ့အဲအဓိကအထီးဆုံးကဖိုးဝဘာလို့လဲဆိုတော့ကျွန်တော်အောင်ရိုင်းနိုင်နေတာကျွန်တော်က music အသင်းမှာဘလုံးကန်နေအပတိုင်းတွေ့ရအပတိုင်းတွေ့ရတွေ့တော့ကျွန်တော်လေတော်တော်ခဲရတာအဲ့တော့ဖြစ်ချင်တော့ကျွန်တော်ကဒီကောင်ကိုကျွန်တော်တော့တတ်မှတ်လိုက်တယ်ရေးလီအတန်ဖြတ်စုံနေတယ်အဲ့ဒီမှာကျွန်တော်နည်းနည်းအဲ့သူတို့ကဖုန်းပေးမစုံကျွန်တော်ခိုးပြီးတော့တုံးတယ်ရေးလီသိစားပါတော့ရေးလီစားပြန်မပို့ဒီကောင်စုံနေချင်းဒါသာရေးလီပဲသိကြပြီသချင်းစုံပြရည်သူအနောက်တဲဘက်မှာရေးလီစားပြန်ပို့တယ်တိုက်ဆိုင်တာပြောတာနော်အဲ့တော့ဒါရေးလီပဲသိကြပြီဆိုကျွန်တော်အကုန်လုံးရှင်းပြလူချင်းနဲ့တော့ရပါဘူးအာအမတို့ဦးရိုင်းသိကြညီမလေးဒါကူရေးလီဟုတ်လားလေကြရဲကိုရဖွင့်လဲဖွင့်လဲကွာဟာဆိုအဲ့ဒါအဲ့တခါတော်တော်ထိတာတော်တော်ထိရဲဆိုတာလေအနီးကလူကြီးဗျာအော်ရဲတဲ့ကပြီးတော့ဒီကောလေမိုက်ကိုတော့မှရေးလေးနဲ့တူအောင်ဘဲနဲ့ကင်ဆိုတော့အဲ့တော့ကျွန်တော်ကလုံးဝရေးလေးလို့တမအဲ့ခောက်တွေဆိုတော့မှတ်တရတွေပေါ့နော်ပြေဖို့ကောင်းတယ်နောက်ပြီးတော့အဲထားပါတော့ဟိုနောက်အဲတချို့လူတွေကကြတော့ဟိုစုံနေတဲ့တိသွားရည်လေရှိရပေါ့နော်လုံးဝမတိဘဲနဲ့အဲ့လိုမျိုးဖြစ်တဲ့ဟာဆိုတော့ဒါဖိုးကတော့မှတ်တရပေါ့ဟိုဇော်ကြီးလည်းမှတ်တရပဲဟုတ်ဟုတ်ကဲ့ပါအခုလိုမျိုးဒါပြောစရာကောင်းတဲ့ဒီလိုအစီအစဉ်လေးတော့ကိုယ်အနေနဲ့တခြားနောက်ထပ်ပေါ့ထပ်ပြီးဒီလိုမျိုးလေးကန့်လန့်ထားတာမျိုးရှိအဲကျွန်တော်တို့ဒီ first season တော့ပြီးအောင်တို့ဟိုလုပ်နေကြရပါတော့ကျွန်တော်အနေနဲ့က second season ထပ်လုပ်မယ်လို့လည်းမျှော်လင့်ပါတယ်ဖြစ်လို့တဲ့အခါမှာလည်းကျွန်တော်တို့ဒီ panelist အနေနဲ့ကျွန်တော်ပါဝင်ခွင့်ရဖို့လည်းမျှော်လင့်ထားပါတယ်ဆိုတော့ပြောဖို့ရန်ကောင်းပါပါအကြံဟုတ်တခြား season တွေမှာအဲ့လိုမျိုးကဲဖြတ်နေတဲ့လူတခုခုလို့အဲကျွန်တော်တခြားမလုပ်ဘူးအချိန်ပိုင်းတွေမှာအဲ့လိုလာခေါ်တာလေးရှိရပြောတာရှိရဆိုတော့တချို့ကကြတော့ကျွန်တော် judge အနေနဲ့ကြကျွန်တော်မလုပ်ရဲလို့ညင်းခဲ့ရတာရှိရပေါ့ဒါကတော့ तू က judge လည်းမဟုတ်ဘူးကိုကလိုက်ပြီးတော့ခံမှန်းနေရတာပြောဖို့ရန်ကောင်းတယ်မခိုင်လေးကလည်းရေးလေဖောက်ပေးရတယ်ဆိုတော့အဲဒီ season ဒီ season လေးမျိုးဆိုရင်တော့ကျွန်တော်ထပ်ပြီးတော့လုပ်ဖြစ်နေအောင်ပါဟုတ်ကဲ့တသက်ဒီလိုမျိုးအကဲဖြတ်ရတဲ့ season မျိုးဆိုရင်တော့မပါပြလောက်ဘူးအဲကျွန်တော်အစိုးပြိုင်ပွဲအနေနဲ့ကလေအမှန်တိုင်းပြောရရင်ဟိုတေးဥဆောင်တာဆိုရင်တော့နည်းနည်းပို့ပြီးတော့ကျွန်တော်ဟိုဖြစ်မှထင်တယ်အစိုးထက်လေကိုယ့်ကိုယ်ကွန်ပျူတာပို့ရှိနေမှထင်တယ်အခုချိန်မှာတော့ဟိုအရင်နားလေတည်တက်နေတယ်တော့မဟုတ်ပါဘူးနော်အတွေ့အကြုံအရပါနော်ဒီဖြတ်တန်းလာတဲ့နှစ်တွေရဲ့အတွေ့အကြုံတွေအရရယ်ဆိုတော့ပို့သုံးသက်နိုင်မယ်လို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့အဲ့တော့အဲ့လိုမျိုးဒီတော့ဆောင်ပြန်တဲ့ပတ်သက်တဲ့ကံမွေးလေးရှိလာရင်ရောကိုကန်နိုင်ရောအဲအဲ့ဒါတော့ဟိုဝါသနာလေးပါတယ်ဝါသနာလေးပါတယ်ဆိုတော့တချင်းဆိုတာလေးဝါသနာပါပါဒါပေမဲ့အဲ့လိုမျိုးကြပို့ပြီးတော့အခုအချိန်မှာကျွန်တော်ပို့ပြီးတော့ဘယ်လိုပေါ့မလဲ study လုပ်ဖြစ်နေတာကတည်ဥဆောင်တဲ့အပိုင်းဖြစ်နေရအောင်ပေါ့နော် study hour ပို့ပြီးဖြစ်တာတည်ဥဆောင်တဲ့အပိုင်းဖြစ်တဲ့အတွက်အဲ့ဒါဆိုရင်တော့ကျွန်တော်ပို့ပြီးတော့ကျွန်တော်လည်းတားဆာတာပို့ဖြစ်မယ်ထင်ပါတယ်အဲ့ဒီတော့ဒါနေ့နဲ့ပတ်သက်ပြီးတော့ဒီစာရတွေတက်ကြောင်းနဲ့မပြောင်းရဘူး။ဟုတ်ကဲ့နှစ်တည်းမှာပြည်သက်ဒီအားလုံးပဲကျမရှင်လမ်းကြပါသည်။ကျွန်တော်တို့ဟိုအလုပ်တွေကျွန်တော်အလုပ်တွေပေါ့နော်အကောင်းဆုံးဖြစ်အောင်အမိုင်နေတည်တဲ့နေအောင်ရအောင်ကြိုးစားသွားပါဦးမယ်။